no, pangui o gli pangui di nuovo. Si prova, sì, sì, vado, vado. ยาเนี่ยจะด่าจีบอ่ะมังอ่ะซีมะไก่มาจีบอ่ะยาวชายเอาเนาะยาวยาวมะเมียวฮะยาวมะเมียวยาวชายเอายาวยาวปังกุ่ยลีปังกุ่ยลีขึ้นนี่ลูกยาวบ่ซีเว้ยยาวบ่อู้ยาวเว้ยยาวเสบายเสบายชายเอาเสบาย ก็มันแชมป์จ้าอยู่เนาะ50 ช่อง50นี่นี่ไปแล้วเลยนี่นี่ฮะ50สีว่าเลยป่ะ50เดียวน่ะ50ก็ไม่มีเลยเนเน่ลีหัวผิดตัวรู้ดิเนเน่ลีปังเวสันว่ารู้เลยเนาะไล่ตัวไล่อ่ะมา ไล่ไก่ได้กูดิบ่เนาะไล่ไก่มาบ่ไปกูอยากจอมมุแท้แม่เนาะกูอยากจอมมุไล่ไปแล้วไล่ไปแล้วเลยดาลีอ่ะไล่ไปแล้ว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 ไล่ไปแล้
para el lado. ¿Cuál es? ¿Pero sí, vale? Se va a mirar. Ah. No sé, es de cuyo esa, pica, vale. Cuyo esa, ni le haga, se pica, ni yo. ¿Cómo le? ¿Y de? ¿Y de? ¿Tau de o no? Ni más, la de bonza, mi hombre. ¿Qué es lo que se llama? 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 ¿Qué es lo que se ¿Qué es lo que se llama? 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 ¿Qué es lo que se llama?
တရားဟုတ်ရမလားကောင်းကောင်းပြေးမယ်ချောင်းလာတယ်နော်ရွှန်ကလာအတားလည်းမြဲတယ်ကာလာလည်းတဲ့တယ်ဘောနော်ကျွန်တော်ကာလာလည်းတဲ့ရွှန်လေးပြန်နော်ဟုတ်တရားအောက်ကောင်းကောင်းပြေးမှာကလက်ချင်ရငါးကလက်ကြော်ကြော်ရှိမယ်ပြန်နော်ငါးကလက်ကြော်ကြော်ရှိစတောင်းတရမခေါ်တဆယ်တရမ၄ဆောက်တရမ၅ကျောက်ဆင်းရင်တွေခရယာတွေရှိပါတယ်ဗျဒီမှာကျောက်ဆင်းရင်တွေခရယာကို9လုံးရှိပါတယ်ဈေးကန်ရင်တော့ရောင်းပေးမယ်နော်ကျွန်တော်လိုက်ထဲကမိတ်ဆွေတွေကိုပဲရောင်းပေးပါမယ်နော်တရားအောက်ကိုကောင်းကောင်းပေးကြည့်မယ်လေတရားအောက်ကိုကောင်းကောင်းပေးမယ်ခေါ်လာတယ်မထားတယ်ဦးမလားအေးပေးကြည့်မယ်ပေါ့ဟုတ်တယ်ပေးကြည့်အောင်လေတော့ခွေးနော်ဘယ်ကနေဒီချိန်ထိအောင်ကြောက်မတိုက်သေးဘူးပေါ့ဟုတ်လားတော့ပြရပြီတော့တရားအောင်ပါပေးကြည့်မယ်ကိုစိုးစိုးကောင်ကိုရင်ပုံလေးတွေရှိရကျွန်တော်ပြပေးမယ်ခွေးနော်အခုတက်ပြပေးမယ်ဒီမှာရှိရနော်ကိုရင်ပုံလေးတွေပေးလို့မရဘူးလားတရားအဲ့တိန်းတော့ဆီပါတယ်တိန်း300ဆီပါတယ်ဗျာနော်အဲခုနကလက်ကောက်နှစ်ဝင်းကတိန်း600ဒါကတိန်း300ဆီပါတယ်နော်ရွှေအပွင့်တစ်ဝင်းကတိန်း90ဆီပါတယ်နော်ပေးကြည့်ရမလားလို့ခွေးနီနာတဝက်90 90ဘယ်လိုပေးတာလား75 ဩကျွန်တော်80မကွာပါဘူးခွေဒါဈေးကတန်းနေရပဲစိမလားတော့တော့အကူနဲ့ထဲမှာတည့်ရွတ်တတ်တာဒီဈေးရပါရတစ်ဖောင်ပြောခိုင်းတာဟဲ့အကူတို့ရသူမစည်းနိုင်ဘူးပြင်နေတာစိမထောက်ကျင်ဦးလားဟမ်ထောက်ပေးမလဲနဲ့တော့တရားဒီဆိုတော့ဆောင်းကားတွေပေါ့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 ဆိုင်ကျောက်ကတော့နံပါတ်ညီကိုတော့ပေါက်ထားလို့ပဲเนาะဆောင်းကားတွေတော့ဟိုဖြစ်တယ်မကြောင်ဝင်မမီးပါစီးပြပါဟဲ့ဒီအစီအလေးရပြီ။ဟမ်မင်းပြောရဲလား။ပြောရဲလား။80စီးွားလား။ထောက်ကြည့်လား။နော်။အခုတော့ဒါလေး80စီးမယ်နော်။အာခွန်လုံးနဲ့80ယုံကလေးလုံးပေးပါနော်။အဲဒီမှာလက်ပန်းတွေရတော့မြင်တဲ့တိုင်းပဲလုံးလုံးပဲ။နော်။အပတ်ဆန်ကြောက်မယ်နော်။80ယုံကလေးလုံးပေးပါနော်။တော့ရမဖြစ်ပြီပဲနော်။
စီမံတော့90တဲ့ပြီးလားနော်ရောက်အဲ့စီမံဥပိ္ပိနဲ့မသိတာတော့ကြာရင်တော့ရအောင်တဲ့လားအပင်ကြီးတော့ရှိဝင်တယ်မနေ45ကျော်ပါမပြရမှာမီးတော့ဟိုကြီးများစေးဆိုးထားတဲ့အတိုင်းပဲတင်းမောစီပေါက်ထားတဲ့အတိုင်းပဲကြောက်ပေါ်မှာကိုကြီးများကိုတို့ကလောက်တဲ့ကိုတွေရှိလားကျွန်တော်ဈေးမတက်မတက်တော့လာမြင်ကြတော့ကိုတို့လိုက်တဲ့ကိုတွေရှိတော့ချိန်ပေးမယ်ဒီကဒီမဲ့ချက်လာမြို့ကိုအောင်မင်္ဂလာပါကိုရောင်သောမင်္ဂလာပါဟာမနာပဲနော်မနာပဲမနာရဲ့လက္ခဏာလေးဒီဘက်ကတော့ချက်လာမြောက်အောင်လေကိုကြီးချွာရတယ်ဟုတ်တယ်ကိုကြီးအိုးဈေးဈေးမောက်ကြတာတည်းတိုင်းပဲဟာဟုတ်ပဲဟုတ်ပဲလားဟုတ်ပဲကိုကြီးမြို့မင်္ဂလာပါစီဘလောက်ပြော900နားမလည်ဘူးတော့ကျော်ရံပေးပါတော့ပြေးပါပါ10ဘိုင်းမရဘူးလားဘလောက်မှာတော့900မရဘူးဦးကိုရိုးရေးဒီဘက်တော့ဒီဘက်တော့နေရတယ်ဟုတ်ပဲဒီကောင်လေးမှာဩနိုင်ချောက်ကိုပြန်လိုက်တာချွန်ချိုက်ဖြော့သွားတယ်ကွာကို900နဲ့ဝင်ခဲ့တာဟိုဒီမှာဖြတ်ဖြော့ရတယ်။ဒါပေမဲ့ဒါတော့ဒီဘက်နဲ့ဟိုဘက်ဟိုအခုကဒါကတော့ဒုတိယတဏ္ဍာန်ဖြတ်ခေါင်းသားတွေပါဘောနော်။ကိုယ်လူကြီးပြေးလိုက်မယ်တော့ကိုယ်လူကြီး။ပြေးလို့ရတော့50ဟမ်။အမ်ဒီဘောအဲ့ဒီစိုးပါ။စိတ်မစိုးပါဘူးလေ။ဘာဖြစ်လို့ဝေးလို့လား။ဟမ်။နေရာပြေးခဲ့တာ။နေရမှာတော့ရမ်းပေးတာကျတော့နားမလည်ဘူးတော့ကိုယ်လည်းမြေပေးချောက်လိုက်ပြီ50ဆိုတော့စိတ်မစိုးပါဘူးတဲ့နေရမှာဖြစ်မှာတဲ့ဟာဟုတ်ပြီကျေးဇူးပဲဘလို့တက်လို့ပါကြောက်ရလားတဲ့ဝင်တိုင်းတော့လေခဏလေးကြည့်အောင်ကိုယ်တိုင်းဆိုတော့ဟာဒီနေ့ဗမုထုလိုက်မိုက်ပါတော့ဒီမှာတော်နေတော့တော်နေတောင်းနေရေမြေနဲ့တော်တောင်းတော်နဲ့ရှူရအောင်မတော်နေလဲပါပြီးတာဟာကံကံဘုံသာမျိုးလုပ်လိုက်ပါတော့ဒါဆိုပရုံမှာကြာပွင့်နေပါတယ်เนาะအငုံကူးလေးတွေနဲ့စော်ထဲလိုက်လို့ရှိရင်เนาะအဲ့ဒီကတော့ပြပြလိုက်နေတော့ဒီမှာလေးဒီဟာလေးဆိုဒါကြာပန်းနေပါလေလို့လို့ရအောင်90ဟမ်ဦးလေးဘယ်တော့ဖြေခဲ့လဲပြောကြည့်900ဖြေခဲ့လား900ဖြေခဲ့တာအဲ့အောင်မရဘူးသူကရမ်းပေးနေရတော့90စီးပေးဟမ်ညအောင်လားကြည့်လိုက်ညိတာဘယ်လောက်လဲဒီထိတ်တာလေးပဲအကောင်300ဆီဟာ300ဆီထိတ်လေးပဲလေညီလေးဟုတ်တယ်ကိုအကွင့်ရပါလားဟာမင်းလည်းနားမလည်ဘူးကလည်းနားမလည်ပါဘူးတကယ်ရမရကွာမရပါတယ်ကိုကြီးကဒါတော့ရန်တာမနာဝင်တာမင်းကလူကိုကြီးဟောပွဲသားလေးဘယ်လိုလဲတရားလုံးမရတရားအောင်မရတော့ဘူးတဲ့ကြောက်တယ်အေးစေးလေကိုကြီးအောင်နေအေးစေးဒါမဲ့ကကနဦးဖွင့်စေးပေါ့နော်ကနဦးဖွင့်စေးကတော့60တရားဝင်นี่นี่ซีเซ่ပြောပါတကယ်ကြီးထိတ်ဆွဲမို့လို့นี่นี่ล่ะเอ้ยนี่นี่ဆို950ဟုတ်300ซีเม่ပြောมา920လောက်ဝင်ပဲလေငါ10ဘိုင်းပဲจ่ายတာ10ဘိုင်းမပြောဘူး10ဘိုင်း50จ่ายတယ်50ကြည့်လေလောက်ကို7ရပါတယ်ကွာမင်းကလည်းဟာရပါဘူး50စီးွားလိုက်50ကောင်းတော့ကွာဘင်သားလေးတော့ဖြတ်အောင်လားလည်းမသိဘူးတခြားကြည့်အောင်နော်
你不要背他了，着急，谁先拿到你了？下班背他。下班背他嘞？啊啦啦，阿龙爷，我一个啊，照顾一下，进路吧，知道吗？得下背他。得下背他嘞？刚来的话，大家啊，空啊，撇的，咱们不咋牛呗，大爷。今年个冷啊，过一年。今年个冷啊。对吧？把别人冷嘞，是不是？对吧？你喏，啊，空没牛的嘛啦，空没牛的嘛，空没牛，地空呢，地空呢。你看那地方干么牛嘞咯？么牛嘞干啥咯？啊，燕州呢呀，广州呢呀嘛，多比多那么来点的包包咯，叫你呀。对呀，比他嘞快。我不老的现在也讲了，讲这里也是那里，你也老会装啊。你这票，你看那。嗯，那看这里是那里工人来装嘛？你要不提个蛮农民啊？房间的话，那个。不是那可以拿下的，上面的。那在爸爸。你看，这烟灰没有，还用别困难噻？困难什么呀？好比，没事，接着呗。你去啊？你那边啊？你啊？找哪？找哪来着？哪去啊？你那边还有新买这票？那样说新不了。那样说新嘛？嗯。三几百呀嘛啦？三几百？对呀，哥哥。对呀，哥哥在的。对呀，哥哥在的哦。没有。没有。他妈背他多嘞。这样那是别的，这样该摘的，那小把那里了，那可以。就那那里了，别管嘛，就那不离呀，那里别抓了。这是老摘的。这是老摘的。OK， 这样该摘的，那。确实没事了，那确实。现在没啊，别身上买的，哎，现在没啊，别身上买的呢，郭一鸣。你拿这把了呢？没办，那个滚龙牙的，哎，叫我过来的嘛，拿这把完了，没办，那个滚龙牙的，你叫我。再给我来一些，滚好了，走路呀，不要回去。新鸭肉气的，新鸭肉都老气的了，这个。他们这个七十不用安定。好比接住呗。这叫几遍了，这个人。接住吧，接住吧。好比。你也不老嘞。幺七五零。啊？幺慢慢跟俺背呗。十几万
十几遍挂了。去外面来了，过了老大南的去外面。谁家的挂？你家的来去外面怕干嘛？就那路面是斜的呗咯，就那路俺这边怎么样？困难在斜在腰，就那路困难在斜在边怎么样？底下底下俺在腰，俺没有的偏的，俺没有去外面的。好的好的，可以说嘛。要做那债的话，前面债的教练咯。要么去不弄。七十老师一样嘞，啊？那你不老师见了？那也老师见了，该老了，要。不买那贵那边，那不呢？我给你打面呢，是吧？大家呢，比一点表嘞。阿姐，阿姐，我老妈喽。你阿叔没没？你阿老叔没没没？啊，你阿舅妈不知道嘛啦？巧子，老妈喽，老贝啦。玩都不让了，玩都不让了，我以为要开刀。我说这么急，就这么对了，就。完了，面来家哇，喏，对了。冰呀冰呀。嗯。
ဒီနားလေးမှာသူစိတ်ကောက်နေခဲမဝင်ဟမ်ဟုတ်လားကုန်ကြိုက်တော့ကြိုက်တော့နော်အကျုပ်ဘလုတ်ကစိတ်ကောက်တော့သူကဒီဘက်ကထဲမဝင်ဘူးဒီတစွဲလေးပဲနော်ဒီတပုလေးကတော့ရှိတယ်မတည်လို့တည်းနဲ့ကိုကြီးရဲစာဒီမှာကုမ္ပဏီလော့တွေတော့ကုမ္ပဏီလော့တွေဆိုတော့ဒီကောင်ကပြပွဲဆင်းလာတာမျိုးလည်းဖြစ်နိုင်တယ်3KG ဆိုတော့နှစ်ပိတ်တာနင်းနီးနှစ်ပိတ်တာနင်းနီးဒီမှာရက်တောင်ပါလေးတဲ့10ရက်2လပိုင်2024တဲ့နော်80ကြိုက်တယ်တကယ်ကြီး80ဟမ်80စီပင်မရလို့ရှင်းလဲဘာမပြုံတော့ဟုတ်တကယ်ရောက်ကျေးဇူးပဲ
七十七十啊七十哈没有我你哈骗你啊你七十几了啊还没有了没来得不了位了好比垃圾完了新闻哦七十人新闻哦啊我打不了了你在说呢过了刚才你过你你表吧啊过了来叫哪里就能来叫哪里了我你你表啊你不老实情啊七十老个啥事情呢？老板贵呀。
ပြင်မင်းရောလာဟုတ်ပါဘူးလာဟုတ်လိုက်ပြအလင်းဖုံးကလင်းရအဲ့ဒီလိုကနေတဲ့နေပြောင်းရယ်ဗောနော်ဆွေးထွားရယ်မဖြစ်တာလည်းဒီနေ့ဖုံးထားတဲ့လူပါလားမလို့နော်ပယ်ကြီးပဲဗျပယ်ကလက်ရှင်ကဟောလားရှိမှာ25လောက်ရှိ25 30လောက်ရှိနော်ကလေးပါလေးနဲ့ပြာပြာပြာဘူးလေးနဲ့ဆိုတော့မင်္ဂလာပါဘူးဒီမင်္ဂလာလောက်ပါတော့ပါဘယ်ဆီအောင်ကိုအောင်ဟေးဆီအောင်ဘောကတက်တာကိုဘောကနောက်ပိုင်းနေမယ်ဟုတ်လားပွေးရတော့ခက်တာမယ်သူရဲ့နောက်ပါငါဘာဖြစ်တာလဲမသိဘူးနော်ကျွန်တော်တစ်ချက်တော့တိတဲ့ကိုပြောပြပါဦးဟာနောက်တရားတွေ့တာဟိုအရင်ပွေးရတယ်လားကျဲတက်ပါတော့ကောင်းကောင်းတက်ပါ။ဟုတ်ပါတယ်။စေတိညာ၊စေတိ300ရာ၊လေးတော့နေ။တော့ပါ၊တော့ပါခွေ။65။ဟုတ်လား။ကျွန်တော်ပြောဒီတဝင်းနာ။ဟုတ်လားခွေ၊လင်းရောင်နဲ့ဆိုင်တာတော့။ဒီလင်းကျွန်တော်ရေတော့မဖြစ်လို့လေအခုမှနောက်ပိုင်းမှကျွန်တော်မင်းကတင်းရတော့ရှိဖြစ်။တိုင်းတရားနေရာတော့မယ်3ကလပ်ဈေးရင်โอเคလာပြီဒီမှာเนาะ3ကလပ်လောက်ဒါဈေးလို့ဒါမယ်เนาะခွေเนาะတရားနေရာကြာ85တိတ်ဒီလိုအကြာတွေဘာလဲဘာလဲခေါ်ရလဲဒီကရွှန်နေတာဗာနှစ်ခွဲတစ်ခွဲရတာโอเคပါခွေနေအောင်ကြောက်ဆုံးဟုတ်ဒီနေအောင်နေအောင်ကရင်တော့အလောက်ကြီးနေမဘူးလို့နေပါတော့ခုကနေအောင်ဆူလို့နေပါ90ခွေ90ဈေးအောင်ခွေလေးမျက်နှာလေးတော့တင်းတထောက်ပေါ့ခွေရလဲ150တော့ကွာတယ်โอเคဘိုင်ဘိုင်ကျောက်ကနည်းနည်းရှိတယ်လေခွေရကျောက်ကခြွန်ရိတ်ခြွန်အရိတ်ပဲကိုသွားတယ်ပြက်ခမ်းလေးနည်းနည်းရိတ်သွားလို့လေခွေနော်ဘာလို့ရပြီလဲကိုကြီးအောင်ဒီလောလောဆယ်ရောဘာမှတော့မရတာလေနော
ne sei più là, ne qua. ကျွန်တော်ကငါးရအောက်ကိုဝေးမှာတရားဆူစပေးနေတာပါနော်အဲ့ဒီလိုပါအခုခုတရားနေစပေးနေတယ်ကိုကြောက်လေးလာလို့ကျွန်တော်လည်းနေဆိုနေမိုက်တွေပြချစ်တီရှိမနော်ဘေးဘူးကွယ်နည်းနည်းလေးပါအေးပါသင်းရအရှင်အရှင်သွားတာပါနော်အာမီးမထိုးတဲ့ကာလာပါဒါမီးမထိုးတော့ဒါမီးထိုးတဲ့ကာလာတော့အတဲ့အေးပါကင်းဆိုတာရေလိုမျိုးကလေးကလာတာတော့မဟုတ်ဘူးဗျာအလားဆိုတော့ဒီတပွင့်ကတိတ်မောင်းထောင်မိုင်းတော့မရအောင်နော်ဒီ
ကျင့်အောင်ကျွန်တော်တို့ကဝယ်ပြီးတော့ပြန်ရောင်းပေးရတယ်နော်အဲ့ဒီလိုမျိုးသွားပါတယ်ချင်းသားရှိရပါတော့ဟိုအဲကြောက်ကားအီလေးရောနော်တော်တော်အီးရယ်သွားအွေကတော့တီးတယ်ဒါပေမဲ့ရင်ချင်းရှိအောင်နော်တရားပေးနေတယ်ကြောင့်လေးရောပြီးကြရမှာတော့ကြောက်တန်းလန်တဲ့ခွန်လေးတွေကြောက်တန်းလန်တော့ခွန်လေးများဒါလေးဘယ်လောက်လဲဟမ်ချက်လိုင်းကောင်းကောင်းပေါ့နော်ရအောင်မဖြစ်ဘူးလားနှစ်သုံးတွေ့ရမှာပဲအဲကြောင့်မာနာထနာဒီကောင်လဲခုံခွဲပဲတော့ကိုတို့ဒီကောင်လဲခုံခွဲပဲဒါရန်မပန်းကျူပါတယ်ပန်းကျူကဘေးနာတကန့်နေမှာလဲပန်းကျူပါတယ်ခင်ဗျရအောင်ချအောင်မ80နင်းနီးဘယ်လောက်လဲနင်းနီးနင်းနီး300ဝမ်းမီတို့ကလည်းအပွင့်မရရင်ကိုဈေးသားမလိုက်ချင်ဘူးတော့ဟိုတော့ချက်လိုင်းဖြစ်နေတာချက်လိုင်းချက်လိုင်းကောင်းကောင်းပေါ့နော်ဟာရရရရတည်ရတာတရားဟမ်ဘွာရီရလားအနည်းဆုံးဘယ်လောက်မှလဲအနည်းဆုံး200မှလဲဟောမိတငယ်ရင်ကျေးဇူးပါတော့တရားစီပွဲ30ထဲမြောက်ပါပဒီသမားတွေနော်ပဒီသမားတွေစကိုင်းညီမတွေမလာဟုတ်ကနေပြန်သွားတယ်ဝေးဒါလေး150ယောက်ရမလား150ယောက်မရဘူးနော်ထပ်သေးရှိလို့လားထပ်သေးရှိလားဟုတ်ကဲ့ဟုတ်ကဲ့ဒီမှာတက်150ယောက်တော့ကြိုက်တယ်ဝေးဟာမြို့ဝါနဲ့ထိုးပေးထားတာပါနော်လေးပါအဆောက်ပါပတိလို့ကျွန်တော်ပတ်ကွင်းလက်စကျောက်စင်းဟိုပတ်ကွင်းလေးတွေတို့တောင်းပိုင်းအဆောက်ဝယ်တော့တောင်းပိုင်းတိမ်ပိုင်း10ပိုင်းရာပိုင်းထောင်ပိုင်းတွေဝယ်ပါလေဗျာအကြိုက်တွေဝယ်လို့လာပါနော်ကျွန်တော်တို့အတွက်လှုပ်ရှက်ကြံတယ်ဈေးဝယ်လေးတစ်ခုကြံတယ်ပြန်ရောင်းရအောင်မျက်နိုင်တဲ့ကောင်းကောင်းမြတ်မြတ်ရည်ရှင်မျိုးရှိတဲ့ကြောင့်မျိုးအကုန်ဝယ်တယ်နော်ကျွန်တော်ဝတ်တဲ့တွေကြီးရောင်းပေးတာမဟုတ်ပါဘူးရောင်းဝယ်ပြန်လုံးမဲ့မိတ်ဆွေတွေစီကမိတ်ဆွေတွေအဆကျွန်တော်ရှိပါဝယ်လို့ရပါလေနော်ဘာဒီမာလာမဟုတ်ဘူးကွေစလင်းစလင်းကြောင့်တို့ကလေကျွန်တော်အာလူကြောင့်ခေါ်လာမလို့တို့ကလေဘာအာလူချောက်ခေါ်တာလားဘယ်လိုပြောရလဲမသိဘူးစလင်းချောက်ဟာစလင်းကိုကျွန်တော်အောက်ကနေပြီးတော့တမောစေးတုတ်ထားတာပေါ့နော်ဟုတ်ကဲ့ဒါလေးက150နီနီကက်ကက်ဖြစ်ပလားတော့ပြီးပြာ100တော့ပြီးတော့ဘယ်လိုမမေ့ချင်တော့50တန်းလောက်တဲ့ငကက်လေးလိုချင်တာဟုတ်ကဲ့မအေးလာမယ်နော်ကျွန်တော်တို့100ဝေးဘယ်အောင်ဘယ်လောက်မှဖြစ်ပါလဲဟို
လေးကျွန်တော်ကိုစီးပြီးမှစီးပြီးမှလောက်ချင်တာစီးပြီးတော့ကိုတာကိုတရား150နင်းတက်ကတော့စီးချင်တဲ့ဆန္ဒရှိရမလားစီးပြီးတော့မရရင်ဆွဲမရရင်ဆွဲလေကိုရတယ်ဘို့ဘလောက်စီးမှလဲထွက်သေးမရှိသေးဘူးမလားအနာပါလို့ပါကောအနာမပါရင်ကျွန်တော်150လဲကြိုက်တယ်နော်150လဲကြိုက်တယ်ရေးဖြောက်တာတိတယ်ကွာလောက်ပါကျွန်တော်ဈေးခွက်ကလေအရန်မလွယ်ဘူးကွာဒီရပိုင်းကနေတော့တော့တော့ကောYeah.
ไปไหมไปเชียงใหม่เนี่ยเออดีเจอ่ะไม่ไปอีกเลยอ่ะเนี่ย900ใช่ดิ900อ๋อ900เว้ยมาไม่เว้ยเนาะ900กูเว้ยมาฮะแต่ยันน่ะเท่าไหร่อ่ะพี่ว่า600ช่อเปียวอยู่มา1500ขอวะเนาะวินมาเนาะ900กูวินมาไปอ่ะมะล่ะกูปล่อยอยู่มาเดี๋ยวกูปล่อยล่ะ6ตาย่อเลยเนาะ6ตาช่วยดูดิเนาะเปแป้นนี่แป้นนี่ก็ละเลยกวินไซต์ใต้จีอ่ะเนาะกูกวินไซต์ใต้พี่แล้วเอาลงจีอ่ะ55ပဲရှိရနော်ဝင်ဆိုင်က55 58ခွဲမလေး50ပြည့်ပဲဒါကြီးတယ်တူဝဲလို့မရဟုတ်တယ်ဟာကျွမ်းရင်းစီက50နဲ့ပြောတာဒါချိန်ဝင်းခေါ်မှာဒါလည်းချိန်ဝင်းပါပဲဝင်းတေးဝင်းကြီးသူကအနာလေးပါလို့ဘေးကိုဘေးကိုဖဲ့ပြီးမှအသေးဆုံးထုတ်ထားတာပါနော်ကျွန်တော်ပေးကြည့်ရမလားဒီမှာပေါ့ဒီမိမိကလည်းကိုတော့အားနာလို့လေဟိုတနေ့ရက်လေကြောက်ကလက်ကောက်ကြီးရောင်းမိထားရဆိုတော့နော်ဟိုတနေ့ရက်ဟုတ်တယ်ဘလောက်နဲ့တော့6ပါ4ဝင်းဟော4ဝင်းရှောက်ရတယ်ဟောကျွန်တော်မနေ့ရက်မှာ2ဝင်းကို100ဘလောက်100ရတယ်ပြထားနော好的那包四元包交管了慢干谁按的谁不要买谁按的谁好的好的地方的过来大家我会不会记得吧那你话不要老生心吧你过来按的谁呢你要不要心吧这车呢楼楼楼楼几号呢你